Halo, Palang, Palam, lo. Kaun sin pe tha ba de. Khitte Palang lo kaun sin pe tha ba de. Achi pyu chang ga ro to le ya chang kanji 25 angae 30 ma 13 thi. Ya dai chang kanji ne angae 25 ma 19 thi. Achi pyu chang ni ne ပေါ်ပြလို့ပါတယ်ဒီတစ်ပတ်လုံးမှာကျွန်မ Facebook နဲ့သတင်းတွေအမျိုးမျိုးကြည့်ဖြစ်ပါတယ်နောက်ကပတ်တော့အမျိုးမျိုးနားထောင်ဖြစ်ပါတယ်ဒီလိုနားထောင်တဲ့အခါမှာကျွန်မရဲ့ခေါင်းထဲမှာပေါ်လာတဲ့စကားလုံးလေးကတော့ balance ဆိုတဲ့အကြောင်းအရာလေးကခေါင်းထဲမှာဝင်လာခဲ့ပါတယ်ဘာလန်းဆိုတဲ့အတိတ်ပဲကသူတပါးကိုဖြစ်စည်းတော်သူလို့အတိတ်ပဲရှိပါတယ်ဣတိလလူမျိုးတွေဟာခါနန်ပြည်ထဲကိုပြောင်းရွှေ့နေထိုင်ပြီးချိန်မှာမောဘရှင်ဘရင်ဖြစ်တဲ့ဘာလက်ကဣတိလလူမျိုးတွေကိုကြောက်လို့ချိန်စာတိုက်ပြီးဖြစ်စည်းဖို့ဘာလန်းကိုပင်ဖိတ်ခဲ့ပါလေဘာလန်းရဲ့ချိန်စာတကိုးကြောင့်ဣတိလလူမျိုးတွေပျက်စီးမယ်လို့မောဘရှင်ဘရင်ဖြစ်တဲ့ဘာလက်ကညှော်လင့်နေခဲ့ပါလေဒါပေမဲ့ဣတိလလူမျိုးတွေကိုချိန်စာမသင့်စေဖို့မဖျက်ဆီးစေဖို့ဖျားသခင်ကဘာလန်းကိုမသွားဖို့လမ်းညွှန်ခဲ့ပါတယ်ပြီးတော့ဖရာသခင်ကတားဆီးခဲ့ပါလေတယ်ဒီနေရာမှာကျွန်မစင်ကြင်သိချင်တာကဒီကနေ့ဖရာသားသမီးတွေရဲ့အသက်တာကိုဖရာသခင်ကတာဝန်ယူစောင့်ရှောက်ပါတယ်ကွဲကားပါတယ်ဆိုတာကိုကျမတို့ဟာတမာကျန်းစာတွေကဘာလန်အဖြစ်မြင်တွေ့စေပါတယ်တကယ်တော့မောဘရှင်ဘီယဘာလက်ကချိန်စာတမာဖြစ်တဲ့ဘာလန်ကိုငါပြီးဣတိလလူတွေကိုဖျက်ဆီးမယ်ဆိုတာဣတိလလူတွေတယောက်မှမသိပေမဲ့ဖရာသခင်ကတည်နေပါတယ်။ဘာမှကြိုတင်ပြင်ဆင်ခွင့်မရှိတဲ့သူ့သားသမီးတွေဖြစ်တဲ့ဣတိလလူတွေကိုဖရာသခင်ကစောင့်ရှောက်နေပါတယ်။ဒီလိုပါပဲနေ့စဉ်ကျွန်ုပ်တို့ရဲ့အသက်ရှင်ခြင်းမှာလည်းသင်နဲ့ကျွန်ုပ်ရဲ့ယန္တူကကျွန်ုပ်တို့ရဲ့အသက်တာကိုဖျက်ဆီးဖို့ကျွန်ုပ်တို့ရဲ့မိသားစုကိုဖျက်ဆီးဖို့အမြဲချောင်းမြောင်းနေသလိုကျွန်ုပ်တို့ရဲ့အဖကလည်းကျွန်ုပ်တို့ကိုအစင်ကွဲကားဖို့အသင့်ရှိနေပါတယ်ဆိုတာကိုမြင်စေချင်ပါတယ်ခွန်အားလည်းရစေ၍ရင်းရင်စေချင်ပါသေးတယ်ဘာလားအကြောင်းလေးကိုပြောရမယ်ဆိုရင်ဘာလန်းကဖျားသခင်သားမြစ်တယ်ဆိုတာကိုသိပေမဲ့မောဘရှင်ဘီယဖြစ်တယ်ဘာလက်ကပေးမဲ့ဆုလက်ကိုညော်ကိုပြီးတော့ဖျားစကားကိုညှင်းဆန်ခဲ့ပါတယ်ဘာလန်းကသွားခြင်းနဲ့စိတ်တွေများနေသောကြောင့်နောက်ဆုံးတော့ဖျားသခင်ကဘာလန်းကိုဆုံးမခြင်းလို့သွားစေခဲ့ပါတယ်ဒီကနေ့ကျွန်ုပ်တို့ရဲ့အသက်တာမှာလဲဖျားစကားဖျားလိုတော်ကိုကြားပေးမယ်ကျွန်ုပ်တို့ရဲ့စိတ်ကဖျားအလိုကိုဝန်ခံဖို့ထဲလူတွေပေးမဲ့ဆုလက်ကိုပဲညှော်လင့်နေတတ်ပါတယ်ပြီးနောက်ဆွဲလန်းနေတတ်ပါသေးတယ်ဘာလက်ဆိုတဲ့အတိတ်ပဲက BALAK ဘာလက်ဆိုတဲ့အတိတ်ပဲကဘာမှမရှိခြင်းဖြုံးတီးခြင်းလို့အတိတ်ပဲရပါတယ်ဘာလန်းကသာဝရဖျားရဲ့စကားကို
ကြပါမယ်။ဘာလဲဆိုတော့ဘာမှမရှိခြင်းဖြုံးတီးခြင်းလူရဲ့ဆုလက်ကိုမျောနေဆွဲလန်းနေသလိုကျွန်ုပ်တို့တွေယုံကြည်သူခရိယန်တွေဟာမတည်မြဲတဲ့လောကရဲ့ဆုလက်တွေကိုအမိနာမကြောကြားမှုတွေအောင်မြင်မှုတွေကိုပဲဆွဲလန်းနေတဲ့အခါဘုရားသခင်ကတားမရတဲ့အဆုံးမှာတော့တွင်တင်ဖို့အခွင့်ပေးလိုက်ရပါတယ်။ဘာလံကိုခွင့်ပေးလိုက်ရပါတယ်။ဘာလံဆုံးမခြင်းကိုခံရပါတယ်။လမ်းမှာဘာလံကိုတတ်ဖို့ကောင်းကင်တမန်ကစောင့်နေတာကိုဘာလံကမမြင်ဘူး။ဘာလံရဲ့မြင်းကမြင်လို့မတော်ရဲဘူး။ဒါကိုဘာလံကရှေ့ဆက်မတော်ရလားဆိုပြီးသူစီးနေတဲ့မြင်းကိုတောင်ရိုက်လိုက်ပါသေးတယ်။ဘာလံရဲ့မြင်းကရှေ့မှာသားနေတဲ့ကောင်းကင်တမန်ကိုမြင်ပေမဲ့ဘာလံကမမြင်ဘူးဆိုတော့ဘာလံကဘာကိုမြင်နေတယ်လဲလို့ကျွန်မစဉ်းစားမိတဲ့အခါမှာဘာလံမြင်နေတာဘာလက်ပေးမဲ့ဆုလက်တွေဖြစ်နေပါတယ်။ဘာလက်ပေးမဲ့ယတနာတွေကိုပဲမြင်နေပါလိမ့်မယ်။ချစ်တော်ခရိယန်ညီကိုမောင်နှမများဒီကနေ့ကျွန်ုပ်တို့ရဲ့တက်တာဟာဖះသခင်စကားကိုငင်းပယ်ပြီးလောကအရာကိုဆွဲလန်းနေရင်လောကအရာကိုပဲမြင်နေရင်ပြိဿာအားဖြစ်တောင်းပြန်တွင်တင်ခံရနိုင်ပါတယ်လူဆိုတာပြိဿာထက်အသိဉာဏ်မြင့်မာပါတယ်ဖះဖန်ဆင်းတဲ့အထဲမှာအကောင်းဆုံးအကျဉ်းစီနဲ့ဖန်ဆင်းခံရသူတွေပဲဖြစ်ပါတယ်တို့ပေမဲ့တရားနဲ့အဆက်တွဲပြတ်သွားတဲ့အခါလောကအရာကိုပဲဆွဲလန်းလွတ်နေတဲ့အခါလူဟာတိရစ္ဆာန်လိုဖြစ်သွားနိုင်ပါလေ။ဒါကြောင့်ပရောဖက်ယေရမိပြောတဲ့အထဲမှာဒီလိုလေးပြောထားတာကိုတွေ့ရပါတယ်။အကယ်စင်စစ်လူမီဒီကမိမိညာအားဖြင့်တိရစ္ဆာန်ကဲ့သို့ဖြစ်၏လို့ဖော်ပြထားတာကိုတမန်ကျမ်းစာအားဖြင့်တွေ့ရှိရပါတယ်။ဘာလဟာသူစီးနေတဲ့မြင်တဲ့အရာကိုတောင်မမြင်နိုင်တော့သလိုသူစီးနေတဲ့မြင်းကလူစကားပြောပြီးဆုံးမခံရတဲ့ဘဝကိုရောက်သွားရပါတယ်။တမန်မှုတော်ဆောင်တွေခရိယန်ယုံကြည်သူတွေဟာဖះရဲ့အလိုတော်ကိုသိပါလျက်နဲ့လောကစကားတွေကိုပဲနားထောင်သွားမယ်ဆွဲလန်းသွားမယ်ဆိုရင်လောကကပြန်လဲပြီးတော့တတိပေးရတဲ့အသက်တာမျိုးကိုရောက်သွားပါလိမ့်မယ်ဘာလန်းဟာဒီတော့မှကြောက်ပြီးဘာလက်စေခိုင်းတဲ့အတိုင်းဣတိလလူတွေကိုကျိန်ဆိုမဲ့အစာ၃ချိန်တိုင်းတိုင်းကောင်းကြီးပေးခဲ့ပါတယ်ဘာလက်မင်းလဲဘာလန်းကိုဒေါရထွက်ပြီးမောင်းထုတ်ခဲ့ပါတယ်ဘာလန်းလဲဣတိလလူတွေကိုမကျိန်ခဲ့ရလို့ဘာလက်စီကနေရမဲ့ဆုလက်တွေကိုမရလို့ဒေါရထွက်နေပါတယ်ဒါကြောင့်အကျံစီတစ်ခုရေးဆွဲပြီးအကောင့်ထဲပေါ်လိုက်ပါတယ်ဒါကတော့ချိန်ချင်းတွေကောင်းကြီးတွေနဲ့မဆိုင်ပဲတခြားနီလာနဲ့ဣတိလလူတွေကိုဖျက်ဆီးဖို့ပဲဖြစ်ပါတယ်ဒီနီလာအားဖြင့်မောဘရှင်ဘီယံဘာလက်စီကနေဆုလက်တွေပြန်ရဖို့ဘာလန်းကညှော်လင့်ပါမြန်မာစကားပုံတစ်ခုရှိပါတယ်ခွေးမိကောက်ခြေရောက်စွတ်စွတ်ဒုံခဏပဲဖြောင့်ပြီး
နောက်ပြန်ကောက်တာပဲဆိုသလိုဘာလန်းလဲခဏပဲဖြက်စီးတတ်တော်သူဆိုတဲ့အတိုင်းဖြက်စီးဖို့ပဲစောင့်နေပါလေဖြက်စီးမဲ့အသွေးတွေပဲဘာလန်းရှင်မှာရှိနေပါတယ်ဒီကနေ့ဖြက်စီးတော်သူစာရန်ကလည်းကျွန်ုပ်တို့ရဲ့တက်တာကိုဖြက်စီးစေဖို့အမျိုးမျိုးကြံစီနေပါတယ်ဖခင်သားသမီးတွေဖခင်နဲ့ဝေးဖို့အမြင်ကြံစီနေပါတယ်သို့တော့ဖိနဟကဲ့သို့ယေရှုခရစ်တော်ဟာကျွန်ုပ်တို့လောကီသားအလုံးအတွက်အသေးခံပြီးအသွေးသွင်းခဲ့တင်ခဲ့ပါတယ်ယေရှုခရစ်တော်၏ဤအသေးခံကယ်တင်ခြင်းအဖြစ်ကျွန်ုပ်တို့ဟာအောင်မြင်ပြီးအဆုံးမှာတော့စာရန်ဟာဖြက်စီးသူတို့သွားရလမ်းမှာဘာလန်းကဲ့သို့ဇက်သိမ်းရမှာပဲဖြစ်ပါတယ်ဓမ္မဟောင်းခေတုံးကဣတိလလူတွေဟာဘာလန်းဆိုတဲ့လူကိုဘယ်တော့မှမမေ့သလိုမတိကာလာရောက်လာတဲ့ခါမှာမိဆာပရောဖက်တွေကိုဘာလန်းနဲ့နိုင်ရှင်ပြောနေကြတာရှိပါတယ်မိဆာပရောဖက်တွေဟာဘာလန်းလိုပဲမိမိတို့အမျက်အစွန်းရဖို့ကြီးပွားဖို့ပဲသွေးနေဆွဲလန်းနေပြီးတော့ဖယားသားသမီးတွေကိုဖြက်စီးဖို့အမြင်ချောင်းမြောင်းနေတတ်ပါれချစ်တော်ခရိယန်ညီကိုမောင်နှမများဘာလဲဆိုတဲ့ဘာမှမရှိခြင်းဖြုံးတီးခြင်းအရာကိုပင်ဆွဲလန်းနေမယ်ဆိုရင်အရာခတ်သိမ်းကိုတတ်နိုင်တဲ့ဖရာရဲ့အကြံစီတော်ကိုဘာလန်းကဲ့သို့ညှင်းဆန်နေပါလိမ့်မယ်ကျမ်းစာဖတ်ခြင်းအားဖြင့်မိဂုံချုပ်ပါれတို့ဖြစ်၍ချစ်သူတို့မတရားသောသူတို့ဤပရိယေအားဖြင့်သင်တို့ဒီလဲသွေးဆောင်ရာတို့လိုက်၍သင်တို့တီးကြီးချင်းမမွေ့ညော့မိအကြောင်းဤအရာကိုသိနှင့်ပြီဖြစ်၍ကိုကိုကိုဆောင်လျှောက်ကြလောနိပေတရုခန်ဂျီတုံးအငေဆက်ခွန်ဂျာနာဒူယောစီရိုင်းပေါ်၌ဖျားသခင်ตา၍ตา၍ตา၍ကောင်းကြီးပေးပါစေဂျာနာဒူယောစီရိုင်းလဲခိတဘာလန်းရဲ့သွေးဆောင်ရာမှာကြော်လွားနိုင်ကြပါစေလို့ကျွန်မဤနေရာကနေဆုတောင်းမေတ္တာဝတ်တာလိုက်ပါတယ်